ဥတီချက်မဲ့လွယ်မြောက်နေသောဒိန်များငါတို့ဘဝထဲမှာပညာများဖတ်စာအုပ်များဟာဒိုက်တိုက်အဖြစ်ပြေးဝင်နေငါတို့ဘဝငရုတ်စီများလက်သီးစုံများကြွေးကြော်တံများအပြီးတကယ်တော့ငါတို့ဟာဥတီချက်မဲ့မျောနေသော